ဆရာအောင်မြတ်ဦးရေးသားတဲ့အရှင်လက်လက်နတ်ပြည်ရောက်ခဲ့သူဆိုတဲ့ဇာတ်လမ်းလေးကိုတင်ပြပေးပါမယ်။လောက၌လူတူသည်အသက်ရှင်နေစေဖြစ်တော်လဲသူသည်ဆုံးသွားပြီသည့်နောက်တွင်နေထိုင်ရမည့်ဘုံဘိမှန်တစ်ခုအားတွားရောက်ကြည့်ရှုခဲ့ရသည့်အဖြစ်များကရှိခဲ့တယ်။ထိုလူများကသေရွာပြန်များဖြစ်တယ်။သူသည်လည်းအသက်မသေးပဲသူသည်ဆုံးသွားပြီနောက်သူနေထိုင်ရမည့်ဘုံဘိမှန်တစ်ခုကိုသူကိုယ်တိုင်သွားရောက်ကြည့်ရှုခဲ့ရတယ်။သူကတော့လီချောင်ဝေဖြစ်တယ်။လီချောင်ဝေသည်တိုင်ပေမြို့တွင်ထင်ရှားသည့်လုပ်ငန်းရှင်တူဖြစ်တယ်။တလောကမှာသူသည်အပြင်းထန်ဖျားပြီးသတိလက်မေးမျောသွားခဲ့တယ်။သူအခြေအနေမကောင်းဘူး။သူ့ကိုအများဆုံးစိတ်ယုံပို့ပေးပါ။လူတူကပြောတယ်။ဇနီးတဲ့သည်ခင်မွန်ဖြစ်သူအတွက်တောကဝေနေတယ်။သူ့မိသားစုမှလည်းသူအားစေယုံတို့အမြန်ပို့ခဲ့တယ်။လီအားတိုင်ပေစေယုံမှစေယုံဝင်တန်းများဖြစ်သည့်ဆရာဝန်ဆရာမများကလီအသက်ရှင်ရေးအတွက်စူးစမ်းကူတာကြတယ်။သို့တစေလီကတော့သုံးရကြသည့်တိုင်အောင်သတိပြန်လည်လာခြင်းမရှိသတိလက်မေးမျောနေတယ်။လီရဲ့ဇနီးနဲ့မိသားစုများကလီကိုသေးပြီဟုယူဆကြတယ်။ငိုတဲ့လူကငိုနှင့်သို့သောလီကကံကောင်းသူဟုဆိုရမည်လီသည်လေးရမြောင်နေ့တွင်ပြန်လဲသတိရလာတယ်ထူးခြားသည်ကလီသည်အသက်ပြန်လဲရှင်သန်ပြီးသတိရလာသည့်အခါဝေဒနာခံစားရသည့်အသွင်သက်တမ်းမရှိပြုံးပြုံးရွှင်ရွှင်ကြည်ကြည်လင်လင်နှင့်တိုင်ပေစေုံရှိဆရာဝန်များဆရာမများသည်လီ၏အသွင်သက်တမ်းကိုကြည့်ကာအံ့ဩနေကြတယ်လီသည်သူအားစိုးရင်တကြီးကြည့်နေကြသည့်ဆရာဝန်ဆရာမများကိုကြည့်ကသိတ်အံ့ဩဖို့ကောင်းတယ်ဗျာကျွန်တော်နတ်ပြည်ကိုရောက်သွားခဲ့တယ်အခုကျွန်တော်နတ်ပြည်ကပြန်လာတာလို့ပြောတယ်ဆရာဝန်ကြီးကတန်တော်နဲ့ဘာခမရနတ်ပြည်ကပြန်လာတယ်ဟုတ်လားဟုတ်တယ်ခုကျွန်တော်နတ်ပြည်ကပြန်လာတာနတ်ပြည်မှာကျွန်တော်နေဖို့အဆောက်အုံကြီးတခုတည်ဆောက်နေတာတောင်းကျွန်တော်တွေ့ခဲ့သေးတယ်။ဗျာအားလုံးဇဝေဇဝါဖြစ်ခါမယုံနိုင်ကြ။ဆရာဝန်တို့ကဟုတ်ရဲ့လားဗျာ။ခမည်းဦးနောက်အနေထားမှာကောင်းသေးရဲ့လား။ခမည်းအပြင်းဖျားပြီးမေးမျောသွားတာ။ဒီနေ့ပါဆိုလေးရဲ့ချစ်ပြီလေ။ခမည်းဘယ်လိုနတ်ပြည်ကိုရောက်နိုင်မလဲ။သူ့စိတ်တွင်လေးသည်ဦးနောက်ခြောက်ချခြင်းဖြစ်ခါပါဇက်တဲ့ချစ်ရာခြောက်ပြောနေသည်ဟုထင်နေတယ်။ထို့ကြောင့်လီကိုလည်းအသေးချာဆက်ဆေးစူးစမ်းကြတယ်လီသည်ခရောင်ခြောက်ချဖြစ်သည့်အရေးရောင်မရှိစိတ်ကူးလဲပုံမှန်အနေထားရှိကြောင်းသိရတယ်လီကပြုံးလျက်ဟုတ်တယ်ပြောရရင်ကျွန်တော်မေးမျောသွားတဲ့အချိန်မှာနတ်ပြည်ကိုရောက်သွားတာပါနတ်ပြည်ကကျွန်တော်နေမဲ့ဗိမာန်အဆောင်ဦးကြီးကလည်းဆုလက်မွန်ချုံနေနဲ့ချွေရောင်တောက်နေတယ်ဗျနတ်ပြည်မှာလူပြည်ကရောက်သွားတဲ့လူတွေတောင်းကျွန်တော်တွေ့ခဲ့သေးတယ်သူတို့ဘုံဗိမာန်တွေကလည်းချွေရောင်တောက်နေတာအံ့ဩစရာပဲခမရတကယ်ပြောနေတာလားကျွန်တော်တကယ်ပြောတာပါကျွန်တော်မမေ့ပါဘူးကျွန်တော်နတ်ပြည်ရောက်သွားတော့နတ်သားကြီးတစ်ပါးကကျွန်တော်အနာကိုရောက်လာပြီးခမရသေးလွန်ပြည့်တဲ့နောက်မှာခမရနေရမယ့်ဗိမာန်ကြီးဟာအဲ့ဒီဗိမာန်ကြီးပဲလို့ပြောတယ်ကျွန်တော်ကြည့်လိုက်တော့ဗိမာန်ကြီးတစ်ခုလုံးချွေရောင်တောက်လို့ပါအဲ့ဒီလိုပြောရင်ဆရာဝန်တို့ကဟုတ်ရောဟုတ်ရဲ့လားဗျာခမရသတိလက်မေးမျောသွားပြီးထင်အောင်ထင်မှားဖြစ်နေတာလားလို့မေးပြန်တယ်လီကကျွန်တော်တွေ့ကြုံခဲ့ရတာကိုအမှန်တိုင်းပြောပြတာပါကျွန်တော်နတ်ပြည်ကိုရောက်သွားတာကတော့အမှန်ပါပဲဒါဆိုနေပါဦးခမရတွေ့ကြုံကိုပြောပြပါဦးလို့ပြောပြီးသူ့ရဲ့သေးပါပြန်အတွေ့အကြုံကိုပြောပြခိုင်းတယ်အဖြစ်ပြက်ကမယုံနိုင်စရာအဖြစ်ပါတိုင်းမဲ့ထင်းအောင်ထင်းမှဖြစ်ပြမှုမဟုတ်တာကတော့အမှန်ပါပဲပြောရရင်ကျွန်တော်တကူလုံးမိလိုချစ်ချစ်တော့ပူပြီးမိမလိုမျိုးမလိုဖြစ်နေတော့ကောင်းကင်ကပန်းရထားတစ်စင်ပေါ်လာတာကိုတွေးလိုက်ရတယ်ပြောလို့ပြောတာမဟုတ်ဘူးဗျပန်းရထားကိုမြင်လိုက်ရတဲ့ဆိုရင်ကျွန်တော်ယင်တစ်ပြင်လုံးဟာစမ်းရည်ကြီးနဲ့ပဲ့ပြန်းလိုက်သလိုအေးမြသွားတယ်ပန်းရထားကိုမြင်လိုက်တော့လဲပန်းရထားဟာပန်းနေဝေးပြီး
ချွေယောင်တောက်နေတယ်။အဲ့ဒီပัญญထာဟာကျွန်တော်အိမ်အပေါ်ကောင်းကင်ယံမှာရပ်တန်းပြီးအဲ့ဒီပัญญထာဘောကပြိုးပြက်တောက်ပတဲ့လူသုံးယောက်ဆင်းလာတယ်။ပြီးတော့ကျွန်တော်ကိုကြည့်ပြီးအမောင်လူသားအမောင်လူသားကျွန်တော်တို့နဲ့အတူနတ်ပြည်ကိုခဏလိုက်ခဲ့ပါလို့ချူသားစွာပြောတယ်။လီကပြောရင်ပြုံးလိုက်တယ်။လီရဲ့အသွင်ကအမှန်ပင်ကြည်လင်နေတယ်။ကျွန်တော်သူတို့ကိုကြည့်လိုက်တယ်သူတို့မျက်နှာတွေကပြုံးချွင်နေပြီးစကားတန်တွေကချူသာလှတယ်ကျွန်တော်သူတို့ကိုသဘောကျပြီးငေးကြည့်နေမိတယ်လို့ပြောတယ်ဟုတ်တယ်လီမှတ်မိနေတယ်လီသည်နတ်သားတို့အားငေးကြည့်နေရမှပန်းရထားပေါ်တက်လိုက်ပြီးသူတို့ခေါ်ရသူလိုက်ပါခဲ့တယ်သူ့ရင်ထဲ၌ဘာဝေဒနာမှမရှိအေးချမ်းနေတယ်ပန်းရထားကတော့တရိပ်ရိပ်ပြေးလွှားနေတယ်တိမ်ကိုတိမ်ဆိုင်များကရိပ်ရိပ်ပြေးလျက်လီမှင်တက်မိနေသလိုဖြစ်နေတယ်သိမကြပါနတ်ပြည်ရောက်ပြီဟုသိလိုက်တယ်လီသတိထားလိုက်မိသည်ကနတ်ပြည်သည်ကဘာမင်းနှင့်မတူခြင်းဖြစ်တယ်လီမြေသားကိုအကဲခတ်ကြည့်လိုက်တယ်နတ်ပြည်မှမြေသားသည်ကဘာမင်းမှမြေသားနှင့်လုံးဝမတူနတ်ပြည်ကမြေသားမှာအဖြူရောင်မြေသားဖြစ်တယ်အဖြူရောင်ကလည်းရိုးရိုးအဖြူမဟုတ်နှင်းပွင့်လိုဖြူသည့်အဖြူဖွေးနုလျက်သို့သောတေးတေးချာချာစင်းသွား၍ပြောအပ်လျင်မြေသားဆိုတော်လဲမြေသားနှင့်မတူအငွေ့နှင့်တူနေတယ်အငွေ့အသက်တစ်မျိုးဖြစ်နေတယ်ရင်းအဖြူရောင်အငွေ့များကြားမှဘုံဘိမ့်မှန်ကိုတွေးလိုက်ရတယ်ဘုံဘိမ့်မှန်များကအစီအည်ပင်အချို့ဘိမ့်မှန်တွေကပိုး၍ခန်းနာပြီးချွေရောင်တောက်ပနေတယ်ပိုးလို့ခန်းနာနေကြတယ်ပိုးလို့ကြီးမားတယ်ထို့သောဘိမ့်မှန်များကြားမှဘိမှန်တစ်ခုကိုလည်းတွေးလိုက်ရတယ်ဒီဘိမှန်ဟာခမားနေရမယ်ဘိမှန်လေးဗျာအံဩစရာကောင်းလာသည်ဟုခံစားလိုက်ရတယ်နတ်ပြည်ကစီကံရှိလာတယ်သူ့ဘိမှန်နဲ့သူတီးကြားနေထိုင်ကြတယ်နတ်ပြည်ကလူပြည့်တဲ့စီကံတကြားရှိပြီးตาရလှပါတယ်နေခြင်းစပွဲလဲကောင်းတယ်စိတ်ထဲ၌ตาရနေတယ်ခွဲခြင်းစိတ်တောင်မရှိနတ်ပြည်တပြည်လုံးကလင်းထိန်နေတယ်တောက်ပနေတယ်နတ်သမီးတွေကလည်းကိုယောင်ကိုဝါပြိုးပြိုးပြစ်ပြစ်နဲ့သူတို့အားလုံးသည်စိတ်ချမ်းသာမှုအပြည့်နဲ့ပျော်ချွင်နေပုံရတယ်အတော်လဲအံ့ဩစရာကောင်းလှတယ်ထိုစဉ်လီသည်အံ့ဩစရာကောင်းသည့်အရာတစ်ခုအားဖြတ်ခနဲတွေးလိုက်ရတယ်တခြားမဟုတ်လွန်ခဲ့သည့်တနေ့ခန့်ကွယ်လွန်သွားခဲ့သည့်ဖခင်ကြီးအားတွေးလိုက်ရခြင်းဖြစ်တယ်ဖခင်ကြီးကဖိမှန်တစ်ခုနဲ့ဖြတ်နေတယ်။ဖခင်ကြီးကလည်းဝမ်းသာအားရဖြင့်"သားရဲ့သားကိုတွေ့ရလို့ဝမ်းသာလိုက်တာ။အဖေရဲ့သားလည်းဝမ်းသာလိုက်တာပေါ့။အဖေဒီကိုရောက်နေတာကြာပြီလား"ဖခင်ကြီးကပြုံးလျက်ခေါင်းညှိလိုက်ပြီး"ငါသေးပြီးကြတဲ့ကဒီကိုရောက်လာတာသားရဲ့မင်းကောဒီကိုရောက်လာပြီလား"ကောင်းတယ်လူပြည်မှာကောင်းတာလို့သူစိတ်ကောင်းရှိသူတွေဟာနတ်ပြည်ကိုရောက်ရစမြဲပဲမင်းလည်းကောင်းမှုကုသိုလ်တွေလုပ်ခဲ့လို့ဒီကိုရောက်လာတာမဟုတ်လားဝမ်းသာလိုက်တာသားရဲ့လို့ဖခင်ကြီးကအပြုံးနှင့်ပြောတယ်ဝမ်းထဲမှာလည်းပျော်ချွင်းကြည်နူးနေမိတယ်ထို့အတူလီသည်နတ်ပြည်၌အသည့်မိတ်ဆွေတွေထဲမှတယောက်နှစ်ယောက်ကိုတွေ့ရပြန်တယ်သူတို့လည်းပြိုးပြိုးပြစ်ပြစ်နဲ့ထိုလူသုံးယောက်ကလီအားနတ်ပြည်အနှံ့လိုက်ပြတယ်နတ်သားတို့ကအမောင်နေရမယ့်ဗိမှန်ကိုတွေ့ပြီမဟုတ်လားဒါပေမဲ့မိတ်ဆွေနေရတဲ့ဗိမှန်ကတခြားဗိမှန်တွေလောက်မခမ်းနာမတောက်ပါသေးဘူးဒါကလည်းမိတ်ဆွေလူပြည်မှာနေစဉ်ကပြုတ်လုခဲ့တဲ့ကောင်းမှုကုသိုလ်နဲ့သက်ဆိုင်နေမိတ်ဆွေကောင်းမှုကုသိုလ်များများလုပ်လေမိတ်ဆွေနေရမယ့်ဗိမှန်ကကြီးကျယ်ခမ်းနာပြီးအယောင်တောက်ပလေဖြစ်တယ်ဒါဆိုဗိမှန်တွေရဲ့အသွင်ပြင်ဟာသူ့ရဲ့ကုသိုလ်ကောင်းမှုနဲ့ဆိုင်တာပေါ့ဟုတ်တယ်လူတူးချင်းစီရဲ့ကောင်းမှုကုသိုလ်အလျောက်ဗိမှန်တွေဟာပေါ်ပေါက်လာတာဖြစ်တယ်လူပြည်မှာကုသိုလ်ကောင်းမှုလုပ်ရင်ကိုခြင်းတရားကောင်းရင်စိတ်ကောင်းထားရင်တေးပြည့်တဲ့နောက်နတ်ပြည်ကိုရောက်မှာမလွဲပဲအခုမိတ်ဆွေကလူပြည်မှာကောင်းမှုကုသိုလ်တွေလုပ်ခဲ့တဲ့အတွက်နတ်ပြည်မှာမိတ်ဆွေနေရမယ့်ဗိမှန်ကိုအလိုအလျောက်လာပြီးပေါ်နေတာပဲမိတ်ဆွေကုသိုလ်ကောင်းမှုတွေများများဆက်လုပ်ပါ။နတ်သားကတိုက်တွန်းတယ်။ထို့နောက်နတ်သားများကလီအား
สิ่งตัวเปลี่ยนไปเลยลีสิ่งตัวยาวเลยนัดตามยาบ้านยาท่านเนี่ยเปลี่ยนตัวจ้าเลยแต่แค่กูไม่ยุ่งในเสียกองดูอ้าวบุเรกองเนี่ยยุ่งยากแค่ไม่ยุ่งยากแค่เนี่ยเสียงจีก้าเบียวเลยตัวเดียวสิอารมณ์ดีลีจ้างกูตีดูมียาลีก้าดีจียูดาดีลงงานเชียนเพียงเดียวเพียงเลยเนี่ยเบียวมีดูมหัศจรรย์ตีเนี่ยจ้าเลยมันเด้ ลีก้ากูจะเดียกันดูเสร็จแล้วกันดูลงงานเชิญดูเพื่อเดแต่ไปดูเห็นชาดีลงงานเชิญดูเลยเพื่อเดยี่รอลีก้าพาตาเดียกันเชิญดูทุกอย่างเสียงจีดูก้าอุกงเฮงบีดีพีเอก้าอาจารย์กูทุกอย่างสั่งเจอพีเอไปตัวก้าที่มาไม่ได้ดูตัวเดียนี่ทั้งหมดไปมาสาวนี่ก้าหัวมาบ่อนี่บี ไม่ยอมจีนั่งเสียกันดูไม่มีนั่งส่วนเนี่ยจูเซตีลุสุยามะจำลองบัวชีเดสระจูดูเล็กขันเนี่ยลูฮาตีเย่จำลองยอมมาไม่เนี่ยบีสุรากาเล่จำลองบัวจำยูเบลีใช่ไหมจำลองบัวมาตัวด้วยจูดีนิสยาบ่บ้องในรากาโรอันอ้อเสียบ่แต่คู่เบียวเสียชีดากาลีเย่ก้ามุกุดูเย่ไซงะจำลองเนี่ยบีมา ตัวท่าท่าพี่เมย์อะไรพี่มังโอลีไม่มีตัวใครมโนไลน์เนี่ยจำลองขี่ตัวจริงจำยูบอบยาลูตีเงินตัวมาเช็คชาลัยบาร์เลยน่าเสียดัวบ้างกูเสียนพี่ยาเบย์ยาเวกว่าเอเจนชิจาบาซี